အားလုံးပဲမင်္ဂလာပါရှင်။ဒီနေ့ဖတ်ပြမယ့်စာအုပ်ကလေးကတော့ဆီယမစပယ်ဖြူနူရဲ့အခါတစ်ပါးဆိုတဲ့စာအုပ်ကလေးကိုဖတ်ပြပေးတော့မှာပဲဖြစ်ပါတယ်ရှင်။အခါတစ်ပါးစပယ်ဖြူနူသူ့ကိုခြံတကာဝမှာတွေ့လိုက်ရတဲ့အချိန်ဘလောက်အံ့ဩသွားခဲ့တယ်ဆိုတာတခြားသူတယောက်ရောနားလည်အောင်ကျမပြန်ပြောရမှာမဟုတ်ဘူး။လူတယောက်ရဲ့ဘဝမှာအံ့ဩနိုင်မှုအတိုင်းတာဘလောက်ရှိသလဲ။အဲ့ဒီလောက်အံ့ဩသွားခဲ့တဲ့လူသားပြောရမယ်။သူဟာခြံဝါကတစ်သားတကားကိုတွန်းဖွင့်ပြီးဟေးဘာကြောင့်နေတာလဲလို့អော်လိုက်တယ်။លွန်ခဲ့တဲ့2နှစ်တုန်းကသူပြန်ထွက်သွားတဲ့အချိန်ဟင်းလင်းပွင့်တုံခါចံရိတ်ခဲ့တယ်လို့ပဲ။တစ်သားတကားလေးနှစ်ချမ်းဟာဟိုဘက်ဒီဘက်ရိမ့်လှုပ်နေကြတယ်။ဒီတစ်ချိန်တော့တစ်သားတကားကိုသူပြန်ပိတ်တယ်။ခြံအဝင်ရှောက်လန်းလေးကနေအိမ်ရှိဝရန်တာမှာရက်နေတဲ့ကျမစီသူရှောက်လာတယ်။သူနဲ့ကျမအကြာမှာမီတာဘလောက်ချာနေမှမသိဘူး။ဒါပေမဲ့သူ့နှကန်တောင်စုံလေးဘလူကော့တက်ပြုံးနေတယ်ဆိုတာကအစမြင်ရတယ်လို့ပဲမကြောက်ပါဘူးဘယ်တော့ရောက်တာတော့ကျမအတန်းနည်းနည်းများတုံနေသလားဒါကတော့အော်ပြောလိုက်ရလို့လည်းဖြစ်နိုင်ပါတယ်မနေ့ဆုံးကြီးတော့ကပြနေအိတ်နေတော့မှပဲဆိုပြီးဖုံးမဆက်တော့ရာဒီမနေ့ခင်ကျမစပင်းရှည်တွေကိုခေါင်းလျှော့ပြီးဖားရချတာမိတာကျမချက်ချင်းပဲအမက်ရသွားတယ်စပင်းနေစီးထားတာဒါမှမဟုတ်ချစ်ထားတာနဲ့ဒူတိုင်းစပင်တွေဖြတ်တာပါလားဟာနစ်စပင်တွေကလှကလှနဲ့လို့သူပြောဘူးတာကိုအမိတ်ရသွားသည်တခါတော့ကသူ့ဝဲလာပူပေးသောကလေးရောင်စုံလေးတွေကတော့မနစ်ကပဲညီမဝန်ခွဲလေးတယောက်ကိုဘူးလိုက်ကျမပေးပြခဲ့ပြီးတကြီးကြီးတောင်းတော့ကနှမျောတက်သားဈေးနေခဲ့တဲ့ကျမကိုညီမလေးခမအံ့ဩလို့မဆုံးဘူးကျမသိကြိုက်လို့ခဏခဏပန်တက်မှန်တည်နေတဲ့အဝါရောင်ကလစ်ကလေးကိုတော့ညီမလေးကဘာစိတ်ကူးနေလဲမသိ။မန်တင်ကုံပေါ်ပြန်တင်ပေးထားခဲ့လို့ကြံ့နေလေ။သူဟာလှေကားတဲ့နေနေတာရှိတယ်။အိမ်ပေါ်တန်းတက်မလာဘူး။ဝရန္ဒာရှိမြေပြင်မှာရက်နေသေးတယ်။အိမ်ရှိကဖြတ်သွားတဲ့ကျမတို့အိမ်ကြီးချင်းမမဆုကိုနှောက်ဆက်နေသေးတယ်။မမဆုရဲ့မျက်လုံးလက်လက်တွေကိုကျမမသိချင်အောင်ဆောင်းလိုက်ရတယ်။ဈေးကိုဘာမှအောင်မလဲ။မင်းနေလို့အမေဈေးသွားနေတဲ့အကြောင်းပြောလိုက်ရတယ်။အိမ်ပေါ်တက်ခဲ့လေလို့မမဆုလွန်သွားတော့မှကျမတို့ကိုပြောလိုက်တယ်အတာနေစံငါမြင်းနဲ့ရှူနေတာအယူကောင်သူရေပါတယ်မသိရင်ကျမတို့နှစ်ယောက်ကြာဘာအကြောင်းချင်းရမှမပေါ်ပေါက်ခဲ့တယ်လို့ပဲမင်းညာကတည်းတတငါပြန်ပြီလို့နှုတ်ဆက်ပြီးပြန်သွားခဲ့တယ်လို့ပဲသူ့စပင်တွေပခုံးထိလူခင်ရှေလျားနေတာကိုရေမောနေရင်ကကျမတတိပြုမိသည်ကြံရုပ်တွင်ကတော့နှစ်နှစ်စာလောက်ရင်းရော်ခဲ့တာကလည်းရင်နှစ်ခုလိုပါပဲမျက်ခုံးထင်းထင်းနာရန်စင်းစင်းမျက်လုံးတွေကမကျင်းမကျင်းနှက်ခမ်းတွေကတော့စိတ်ပိတ်ထားရင်တော့ပြုံးလောင်နေတယ်လို့ပဲအဲ့ဒီအပြုံးရိတ်ဟာမျက်လုံးမှာပါထင်နေတတ်တယ်တမျက်နှာလုံးမှာကြီးမရဆုံးအစိတ်ပိုင်းလို့ကျမပြောတတ်ခဲ့ပေမဲ့ဝေးနေတုန်းကတော့အိမ်မက်ထဲထဲမက်တတ်တာအဲ့ဒီမျက်လုံးတွေဖြစ်နေပြန်ရောသူဝတ်ထားတဲ့အဝတ်စားတွေဟာအိမ်ပြန်လာတိုင်းကောက်ဝတ်တတ်တဲ့တီရှပ်အဟောင်းနဲ့ပစိုးဟောင်းပဲကြောဖို့အိတ်တလုံးကောက်လွယ်ပြီးမုံကလေးတစ်ထုပ်နှစ်ထုပ်လောက်ဆွဲပြီးပြန်လာတတ်သူဟာဒီကပြန်ရင်တော့ကြောပိုးကြီးတစ်လုံးနဲ့ပဲသူ့မိကြော်ထက်ပေးတဲ့ဟင်းလျာဘူးတွေဘာတစ်ခုမှအလေးခံမယူတတ်ဘူးဘာဝင်မှထမ်းမထားခြင်းသလိုရှိတတ်တဲ့ပခုံးတွေဟာအိမ်ဆောက်ပစ္စည်းဆိုင်လိုကိုနေဆက်လုံးအပြောင်နေပါတဲ့တီရှပ်အောက်မှာပုံးကွယ်နေကြတယ်နေငါ့ကိုမနှက်စာဘာကြွေးမှလဲရှိတာစားပေါ့ဒီမနက်အမေထမင်းကြော်ပေးခဲ့တယ်ကော်ဖီတော့ငါဖြောက်ပေးမှာပေါ့နေမျိုးကော်ဖီလောက်တော့ဘယ်ကောင်းမှာမလဲအေးလေတီးခန့်တောက်ရမှာပေါ့အခုဖြော်လိုက်ဖြော်ပြီးရင်ပြောငါလေးလေးပါလေးရှူအောင်မေဟာအဲ့ဒီလေးရှူတာဟာအခုထိမပြီးသေးဘူးလားလေကောင်းလေးတဲ့အကြောင်းနင့်ကိုပြောလဲနင်နာလဲမှာမဟုတ်ပါဘူးသွားစမ်းကော်ဖီသွားဖြော်ကြည့်သူ့အကြိုက်ခါစင်စင်အရသာပေါ့အာကော်ဖီဖြော်ဆက်နေရင်ကကျမကိုကျမအံ့ဩနေသည်လွန်ခဲ့တဲ့နှစ်နှစ်အတွင်းစိတ်ထဲကနေအချိန်ချင်းအော်ဟစ်ခဲ့မှုတဲ့စကားလုံးတွေဟာဘဲကိုရောက်ပေါက်ကုန်ကြတဲ့လေဒီတခါပြန်တွေ့ရင်ပြောပြလိုက်မယ်လို့ကျမတွေ့ခဲ့တာပဲဒါပေမဲ့ဘာဖြစ်လို့မပြောပြတော့တာလဲမလို့တော့ဘူးလို့ကျမထင်လို့ပဲလားဒါမှမဟုတ်သူ ਨੇ ပတ်သက်ပြီးခံစားမှုတစုံတရာမရှိတဲ့ကာလကိုပြန်ရောက်သွားတာလားကော်ဖီစွန်းလေးကိုရှာပြားမှာကျမတင်လိုက်တယ်ခါစင်စင်အရသာဟာကျမလိုချင်တာနဲ့ကွက်တီပဲအခါဟာလေချောင်းကနေတစိမ့်စိမ့်စီးကြလာတယ်စွန်းကိုဘေးစင်းနဲ့ပစ်ချလိုက်တဲ့အချိန်နဲ့ဝရဏဘက်ကခြေတံကြားလိုက်ရတဲ့အချိန်ဟာတပြိုင်တည်းလိုပဲခြေတံဟာဝရဏမှာပဲရက်နေတယ်
Rana ga tita da li dui go sokan bi, en shi mi bin bo ga sebe yo, ni zi bin nu si tu ngi ni mla. Lan bo ga imatan che ba de, lan da lan la ri go we chi ni mla. Jama ma biore bu, mi bo ga ga ni lan ji ro tu jo bi ha kai kai kai. Tita da ngu sokan ta re le dui ga ro pi yo yo. Now so chen dui ja rong ga ro, pi yo yo le dui ne, wana na tita da li go sok ta ge ra tu mo ho bu, jama ku rai me. Chanwaga tita da ga li na chan, da lo lo yin bi, chan yi khe ra go, ma mien bu du lo a cha ji ngi ni ghe ra li. Biro le, eri da ga ri go, tri tri si si be, bian toa pe khe ya ra. Pei ten ghe ya ra ga, da ga da ku re mo bu su ra le, jama ba da na le ghe ya di ra bo. Ayu ma, ni di ma na sa, nga di tita sa ya o ma la. Xia bi li di ma la sa ji. Tamin sa bwe bo ga, tamin jo ba ga ne go bi gwa go, mi ngo bia yin, jama bio lai de. Jama bat go kata zang lebi bion ni aga ni mi bo gan go xiao la rom lo dupi lai de. Ta be me chi le dan dao ma sa ya de gen nghe rong ga zao yu dan so de lo dan doa de. Ma ga mu ha di go be ju la ge. Tu mien long nui ma xe mo yi lo long wa mishi rao go. Eri mien long nui go san ji bi jama nien ja doa de. Ba lao thi nien ni mi vi de le so ra tu bat go bian le doa de thi. Sa dui gare ga pata mao song jen pi jama mi yi wei la de. Yeye sen ye ngong jim mi lo la ma biore bu. Tamin jo ba gane ga chetong ni gugui li di ha taku ne taku salu ni jare. Nao se mi ni lao jare ka ma ro tu ha mi bu gane xiao lo ni bi. Mi se bian ba la re mo bia ta la re go sa ye tu sao ma so ye ma na sa ga ngong sa ya bu palao ka ke jang ni biore bia ni re. Ti re mo la to le cho lo sa ka taku biore me jan ai a sa bu re. Tu ay lu biore lai dai. Atin pyo de te ayet the ga atho ji ko mi yaung yin ye chin twa da mya so so rong ga me yi we lai de da chama ma hou de lo be da chaung chama ko ayu ma lo sait ku paw dai tu kho da da be ni le me paw man kho ni ja ga ro le de chama na me le le mo so ra le le kho de tu ne le mo lo kho de tu ne au su na su kwe de the ma tu ja ma da ba da le le lo kho ra ga a sa sa ga tan sat pi ta tan ne chan ga da be la jama ma ma mi raw tu nge rong ga a me ko kho ra do le shu de tu ai lu kho lai dai jama taik sei so ga ya de na mi na me do le shu mo ho bu lo pyan on dat de jama byo de a tan le tu ne tu tu be so ra do ma ti ga bu tu ga le ba ma na ma le de nyin long le pelican ne ai le do le shu le do shu shu mo do le shu bo de jama ga le a shao ma be be do shu shu mo ho bu do yu yu ba so ni လို့စွာတာပဲနောက်ဆုံးတော့ကျမတို့ကိုလူကြီးတွေရေရေမောမောဖြန့်ပြေးတာနဲ့အဆုံးသတ်တယ်။ဒါတောင်ကျမကစိတ်ဆိုးလို့ကောင်းတော့နေ။ငယ်ဘဝကိုပြန်စင်းစားလိုက်ရင်သူ့ဘဝဝင်တဲ့အကန့်ဟာကျမအတွက်အင်မတန်နဲ့ပါတယ်။မနှက်စာရောနေ့လယ်စာညနေစာအကုန်ဝယ်စားတာပေါ့။ဟုတ်ပါတော့လေချို။ပေးရကြတော့ချက်ပါတယ်။အေးကျွန်တော်တော့မဟုတ်ဘူးပေါ့။ကျွန်တော်တငယ်ချင်းဒီကောင်ကဟင်းချက်အလွန်ဝါဒနာပါတာဗျာ။တော်လေးချို့သမီးတိုင်းပဲစက်တုံပြုတ်အခုံခွာရင်ကျမမျက်စောင်းထိုးပြလိုက်တယ်သူ့ရေတန်ဟာအမေဘေစင်ကရေကြတန်နဲ့ရောသွားတယ်အမေဟာခရမ်းကျင်ဒီကအစငေယုတ်ဒီအစုံဈေးထဲကဝေလာသည်မရေနဲ့တိတ်ချပြန့်စေတတ်တဲ့အကျင့်အတိုင်းတစ်ခုချင်းစေကြောပြီးစကားလေးနဲ့ရေစစ်ဖို့ထဲနေတယ်လုံရင်ကရင်ကနေသူ့ကိုစကားထောက်ခံပြောနေတာပါပဲကြောပြထားလို့အမေမျက်လုံးတွေကိုကျမမမြင်ရဘူးဒါပေမဲ့ဈေးကပြန်လာလာခြင်းရနာမှာသူ့ကိုလက်မြင်လိုက်တော့ကပထမအံ့ဩနောက်တော့ဝမ်းသာအားရအမူအရာကိုတမင်လှုပ်ယူလိုက်ရတာကျမရိပ်မိတယ်အခုအမေဘာတွေတွေးနေမလဲခရမ်းကျင်သည်တွေဈေးကျနေပါလားဆိုတော့ဟုတ်မယ်မထင်ဘူးမနှက်စာစားနေသူနဲ့မျက်နှချင်းဆိုင်မှာစက်သွန်ပြူစက်သွန်နီးကိုနေသူကျမအကြောင်းတွေးနေတာပဲဖြစ်ပုံများပါသည်ဘာလို့ဆိုအိမ်မူကိစ္စမှာတိတ်တွက်လေးရှိတဲ့အမေလက်တွေတစ်ချက်တစ်ချက်တုံဆိုင်ဆိုင်ဖြစ်နေတော့တာကိုဘာလို့မှမသိပဲကျမစင်မကောင်းဖြစ်သွားတယ်။တခါတလေကိုမချိုးလို့မဲအလိုလိုနေရင်အပြစ်ရှိတယ်လို့ခံစားရစေတဲ့အခြေအနေနဲ့စိတ်ခံစားချက်ဟာတော်တော်ပဲဆိုပါတယ်။ငါကြွေးတဲ့မနှက်စာကြစားပြီးငါ့ကိုစောင်းပြောနေသေးတယ်။ထမင်းကျော်ကထော်လေးချူကြော်တာပါဟာကော်ဖီလောင်းနဲ့တက်မလာနဲ့အောင်။အမေငါကော်ဖီမျိုးဤကဘာပက်ရှာတော့မရစေရဘူး။ငါဖြော်ပေးတော့မလို့ငါ့ရင်မှာပဲရမှာမုံပြားတက်လက်ထဲကနန်းနံပင်လေးတွေကိုဖဲထုတ်ရကနေသူ့လက်တန်သွားတယ်ခနာမှာတကယ်ကိုခနာလီပြီးတာနဲ့နန်းနံပင်ဖက်လေးတွေကို
အပိသက်ဖဲထုတ်ပြီးမုံကိုအာပါတရားကိုက်လိုက်တယ်။ပါရုံကျချင်လို့တဲ့ထင်ရတဲ့သူ့မျက်နှာဟာအစားပလုတ်ပလောင်စားနေတဲ့အချိန်ဆိုရင်ခလေးတယောက်နဲ့ပိုလို့တူတယ်။စားနေပုံကလည်းအခုနေခါမုတ်ပြတလက်လောက်အရေးကြီးတာသူ့အတွက်ဘာမှမရှိတော့တယ်လို့မျိုး။အတီးရက်တွေစေကြောလို့ကုန်တာနဲ့အမေဟင်းစားချက်တယ်။ဒီနေ့ဟင်းလျာကပဲကြီးနဲ့စုပုံဟင်းရတယ်။ဝယ်လာတဲ့အမေတော့မသိဘူး။ကျမမှာတော့ဈေးချင်းောင်းတွေကပဲကြီးနဲ့စုဖို့ကိုမြင်လိုက်တဲ့အခါအတော်ပဲအံ့အားတင်သွားတယ်။ကျမကအတန်တိတ်ပဲအံ့ဩသွားတာ။သူကတော့ဟာနေ့လယ်စာဒီမှာစားမယ်တော့တို့လေးချိုတယ်။တွေးကြည့်ရင်တော့တလဲတချော်ရေစရာကောင်းတာပဲ။နန်းနန်းမင်းကတော့အနှမ်းကြောင့်ဆိုပြီးငယ်ကလေးကမစားတဲ့လူဟာစုဖို့ကြတော့ဘလို့ပဲချက်ပေးပြီးကြိုက်တဲ့။တကယ်တော့စုဖို့ကြိုက်ချင်းနန်းနန်းမင်းမကြိုက်ချင်းမှမဟုတ်ပါဘူး။သူဟာပုံသေးကားကြွတ်လို့ဘယ်တော့မှရမှာမဟုတ်တဲ့လူစားမျိုးလို့ဆိုရင်ပို့ပြီးမှန်ပါတယ်။အမေကဖို့တဲ့ဘာဟင်းစားကျင်နေတယ်လဲလို့ပဲကြီးဟိုးပြင်နေရကမေးသည်။အင်းလို့တန်ဆေရွှေသူစဉ်းစားနေတော့ဘေးတိုက်မြင်နေရတဲ့အမေမျက်နှာကိုကျမအကဲခံနေတယ်။အမေအကြည့်တွေဟာပဲကြီးဟိုးထဲမှာရှိပေမဲ့အမေစိတ်ကတော့မီးပုံပြတင်းပေါက်အပင်ဘက်ကိုရောက်နေတယ်လို့ထင်ရတယ်။အမေပူနေသလားစိတ်ပူနေသလားကျမကိုလေခရမ်းကျင်နေငပီချက်လေးချက်ပေးပါလားတော်လေးချိုကတို့စရာအဆုံနဲ့ပဲကျန်တာဘာမှထောက်ချက်နဲ့အေးဟဲ့ဖိုးသက်ပြောမှာပဲခရမ်းကျင်နေငပီချက်မစားရတာတော့မှကြာနေပြီပဲလေးလေးတလက်စားတဲ့ခရမ်းကျင်ဒီလေးထုတ်ထားလိုက်အောင်ဒီဟေးရုပ်ပြီးတာနဲ့ချက်ရအောင်လို့တို့စရာကတော့လွယ်ပါတယ်အိမ်မှာတခြားဟာသာပြန်ရင်ပြမယ်တို့စရာကပြတ်တယ်လို့မရှိတာမိဖို့ဘောကပဲကြီးကိုတရှဲရှဲမြည်လာတော့အမေကရင်းနှွေးလောင်းထည့်လိုက်တယ်ဒီကလေးမကစဖို့မှုအကူတော့ရတာပဲနော်ဒေါ်လေးချိုအမေအကူလောက်ပုံမဟုတ်ဘူးသူတချို့ဟင်းလေးတွေချက်တတ်နေပြီလေဒီလိုပဲအဆောက်မှာတော့တီးခတ်စားရင်ကောင်းလိုက်တာတမရဲလေလို့ပြောပြရတာပေါ့အမေရောသူရောရဲနေကြသည်ကျမကတော့ရဲတန်တွေကိုပဲတေချာနားဆိုင်ထောင်နေတယ်ရောင်ရောင်ရေးရေးတွန့်ချိုထားတဲ့သူ့မျက်လုံးတွေကိုတစ်ချက်လမ်းကြည့်တယ်အခုမှဟင်းချက်တင်နေတယ်ပေါ့ပြောကျင်သလားတနေ့ကျမှနေငါချက်တာစားမိပြီးနောက်လဲကျွေးပါအောင်ဟာလို့ယူနေတော့မှာပဲလို့ပြောမဲ့ပြင်ပြီးမပြောပြဘူးပြောသေးရဲ့လားလို့စမ်းစစ်နေရလို့ပဲစကားတကုံပြောကန်နေတိုင်းကို့ဘာသာစီစစ်တီးဖြတ်ရတဲ့အဖြစ်ကိုလည်းကျမမုံမသည်ဘာရင်တွေများချက်နေပြီလဲပြောပါအောင်မလေးလေးမောင်နောက်ရမနေငါ့ကိုမီနူပေးမယ်မဟုတ်ပြီလားမြင်မြန်ပြီးတော်ကြငါပြန်တော့မှနစ်မီနူထွက်လာအောင်မေးကျမသူ့ကိုဖြတ်ကနေလမ်းစီသည်သူကကျမကိုကြည့်မနေဘူးမောင်တွင်အာပါတရားကင်စားထားပြီလို့ပေးချန်နေတဲ့လက်ကိုအလေးအောင်နဲ့ထောင်ကြည့်ပြီးဘေးစင်မှာရေထစီတယ်အခုချိန်ထိပြန်နေချပေးရရှိလဲမဟုတ်ပဲသူပါလို့ပြန်လာတယ်ကျမမမေးခဲ့ဘူးသူလည်းမပြောခဲ့ဘူးမင်းညာကအထီးသူ့အကြံစဉ်းစားမိရင်ဒီလိုစဉ်းစားမိတာကရောအပြစ်ရှိလားလို့ကို့ဘာသာဝေခွဲမရဖြစ်နေတဲ့ကျမဟာဒီနေ့သူနဲ့အတူရှိနေမယ်လို့ဘယ်မှသိခဲ့ပါမလဲဖိုတက်ကဘယ်တော့ပြန်ပါလဲတပည့်ပဲနေပါတော်လေးချိုတနင်္ဂနွေနေ့မှာခွင်းကတိတ်ရတာမဟုတ်ဘူးပိတ်ရမဟုတ်ဘာမဟုတ်ဆိုတော့ပြင်းနေရနဲ့တန်ရိုက်ပြီးချိတ်ထားတဲ့ပြက်ကရင်ကိုကျမလှမ်းကြည့်တယ်လေးတောင်ကွက်လေးတွေကအနီရောင်တနင်္ဂနွေကိုတွေ့တော့ခရမ်းကြည့်သည့်အမျိုးကိုကကြင်းနဲ့ကိုက်နေတဲ့ကျမလက်တွေတန်သွားတယ်သူ့ရှိမှရက်ဆွဲတဲ့အကြောင်းကျမမပြောမိဘူးထင်ပါရဲ့ရက်ဆွဲအကြောင်းတော့မဟုတ်ဘူးအချိန်ကာလအကြောင်းအဖြစ်ပြက်အကြောင်းပါတခုမှမပြောရသေးတာကိုသတိရလာတယ်။ပြောဖို့ရလဲသူ့ဘက်ကတခုံးတလေစားလို့မမေးခဲ့တာသတိရလာတယ်။ပြောလိုက်ရမလား။အခုပဲပြောလိုက်ရတော့မလား။အဲ့ဒီတနေ့ကနေမှကျမမင်္ဂလာအချိုတက်ပေါ်ရရမယ်ဆိုတဲ့အကြောင်းကအစပြုပြီလေ။ကိုကိုဖုံးဆက်လာတော့မှပဲလို့ကျမတွေးပေမဲ့ဒီလောက်မြင်မြန်တော့မဟုတ်ခဲ့ဘူးပေါ့။သူပြန်လာတဲ့တဲ့ဟာလေအရင်လိုပဲကိုကိုစီရောက်မယ်ဆိုတာကျမသိပြီသားပါဒါပေမဲ့လည်းချက်ချင်းလက်ငယ်တရီမိမယောက်ျားမျိုးတွေမှာကိုကိုမပါလောက်ဘူးလို့ကျမထင်ခဲ့တာပါပဲသဘောထားကြည့်သူလို့လူတွေသူ့ကိုမြင်ကြတာကိုကိုသဘောကျပါတယ်လူတော်လူကောင်းလို့တမတ်ခံရဖို့အတွက်စူးစမ်းရတာငင်းကိုကိုတဘောကတော့အသက်ရှူချောင်းချိန်မှရှိခဲ့ရလားကျမမသိဘူးလက်ထက်ပြီးရင်တော့ကျမဟာငကုံမူလဘွားကလွတ်လပ်ခွင့်နဲ့နေရအောင်မြည်သူပဲလို့မိကလေးတငယ်ချင်းတွေအားကြစကားရှင်းတယ်ဆိုကြရင်ကိုကိုပြုံးနေတတ်ပါသည်ဘလို့အပြုံးပြောလဲဆိုကျမတို့ကင်မရာကိုကြည့်ပြီးလှအောင်ပြုံးပြနေကြတယ်လို့လေ
အခုဘာလုပ်နေလဲလို့မင်းနေကြလို့ကိုကူမီတော့ဓာတ်ပုံအေဗန်ပြန်ကြည့်နေရလို့မကွယ်မလျက်ကျမဖြေလိုက်တယ်။ကျမလက်ထဲကဓာတ်ပုံအေဗန်ဟာလွန်ခဲ့တဲ့9မိနစ်ကမှတန်တစ်တာဟောင်းကိုတော့ဖွင့်ပြီးထုတ်ခဲ့ရတာပါ။တိတိကျကျပြောရင်အိမ်ကနေသူထွက်သွားပြီ။နိုင်ဝတ်အကြာအမေအသက်ရှူတဲ့ဖြည်းဖြည်းမှန်မှန်နဲ့အိပ်ပျော်ပြီး15မိနစ်အကြာပေါ့။တန်တစ်တာအဟောင်းထဲမှာအဟောင်းနှန်းကလှိုင်နေတယ်။ကျမတင်ကျင်တိုင်းတင်ထားတဲ့အဟောင်းအမြင့်တွေမူလာတန်းတုန်းကစူးရဘူးတဲ့ပကံလေးတွေလည်းရှိတယ်။အဖေဝယ်ပေးဘူးတဲ့ကုမဘူးဟောင်းလေးပုံမြင်စာအုပ်ဟောင်းလေးစာအုပ်ဆိုင်ကတောင်းဝယ်ခဲ့ရတဲ့ကာတွန်းစာအုပ်အဟောင်းလေးတငယ်ချင်းတယောက်မိဘနဲ့အပြောင်းနဲ့ပေါမသွားခင်ပေးခဲ့တဲ့လက်ပွားစာဝတ်ဝင်ရုပ်ကလေးအတန်းထဲမှာတစ်ဆင့်လက်ဆင့်ကမ်းပြီးရေးခဲ့ကြတဲ့အော်တိုစာအုပ်လေးတွေစာတိုင်းကရောက်လာတတ်တဲ့စာတွေရှိတယ်။ကျမပထမဆုံးစိုက်နိုင်ခဲ့တဲ့နင်းစီပင်ကပထမဆုံးပွင့်နဲ့ပန်းချောင်လေးတော့ရိုးမှုလေးနဲ့ရှိနေသေးတာပါဆက်ကူအိတ်တိုင်နဲ့တေချာထုတ်ထားတာကတော့စောစောကကျမပြောခဲ့တဲ့ဓာတ်ပုံအေဗန်ပေါ့အေဗန်ရှိဆုံးမှာကျမလာသားရွယ်ကဓာတ်ပုံလေးရှိတယ်နောက်တော့တစ်နှစ်သမီးနှစ်နှစ်သမီးကဓာတ်ပုံတွေသုံးနှစ်လောက်ရွယ်မှာရိုက်ထားတဲ့ဓာတ်ပုံတွေကသူကျမဘေးမှာရှိနေပြီနှစ်ယောက်သားလက်ကလေးတွေပိုင်းမျက်နှာလေးတွေရှူတည်တည်နဲ့ကင်မရာကိုစိုက်ကြည့်နေကြလိုက်တာများပြုံးမဲမပြုံးတတ်တဲ့အတိုင်းပဲဓာတ်ပုံစရာခမညာပြုံးမပြုံးမလို့ဘလောက်များပြောခဲ့ရမှာပါလေသူမပြုံးတာကတော့ငယ်ဘဝဓာတ်ပုံလေးတချို့တွေမှာကျမနဲ့နှစ်ယောက်တည်းဖြစ်စီသုံးယောက်တွဲသူမဟုတ်အော်စုလိုက်ဖြစ်စီနောက်ပိုင်းရိုက်ထားတဲ့ဆယ်ကျော်သက်ဓာတ်ပုံရွယ်တွေမှာတော့သူ့ရုပ်ဟာပြုံးတိတိကြီးပဲမသိရင်ဓာတ်ပုံစရာကိုမဟုတ်ပဲသူ့ကိုစောင့်ကြည့်နေတဲ့ပတ်ဝန်းကျင်ကိုပြုံးပြနေတယ်လို့ပဲကျမမာသာအဲ့ဒီအေဗန်ထဲမှာရှိသမျှဓာတ်ပုံတွေနဲ့နှစ်ပုံသုံးပုံကလွဲလို့အလိုမကျဖြစ်နေသလိုမှုန်ကုတ်ကိုရင်းနေကြီးဓာတ်ပုံရရတာကိုကျမမကြိုက်ဘူးငယ်တုန်းကဘာလို့မကြိုက်သလဲမမှန်မိပေမယ့်အခုတက်ရွယ်မှာတော့ရိုက်မယ်လို့ပြောလိုက်တာနဲ့ငခုနေအမူအရာစိတ်ပါတကူမှကြံမနေတော့ပဲသတိအနေထားနဲ့စိတ်ရှုပ်သွားရတာကိုမကြိုက်တာပါပဲအဲ့ဒီလိုအမျိုးသမီးကတရက်တည်းဓာတ်ပုံတွေရနေချီပြီးရိုက်မယ်ဆိုတာရဲစရာကောင်းမနေဘူးလားဒီနေ့ကြောင်းပက်လာအောင်မလားလို့လှမ်းမိတာကိုကိုအတန်ဟာကျမနဲ့ဖုံးပြောလဲပဲစာသင်ခန်းထဲမှာစကားပြောနေတယ်လို့လေးတဲ့မျိုးပဲစကားလုံးတွေရဲ့လှိုင်းနေမြင့်ဟာအသားကြပြီးတည်တဲ့နေတတ်တယ်အဲ့ဒီစကားလုံးရောက်ရင်အဲ့လိုအတန်မျိုးရှိရမယ်လို့အတန်ဆရာတယောက်ကညွှန်ကြားထားတယ်လို့ပေါ့မလာတော့ဘူးလေလေးမလာရင်ကိုကိုထွက်လာမလို့ပြတဲ့ဘောက်ကဝင်လာတဲ့လေဟာကျမမျက်နှာကိုတိုးထိသွားတယ်မိုးချုံမှုလေးမရွာတဲ့နေမို့ထင်ပါရဲ့လေကအစားပူပြင်းလို့ဓာတ်ပုံအေဗန်နောက်တစ်မျက်နာကိုကျမလှန်လိုက်တယ်နောက်တစ်မျက်နာနောက်တစ်မျက်နာကိုကိုကလည်းဒီရက်တွေအလုံများတယ်လဲပြောသေးတယ်နားပါအောင်မဖြစ်မနေအိမ်လာဖို့အရေးတကြီးဘာမှမမရှိပဲဟာဩမနေ့ကလည်းမတွေ့ကြဘူးလေလေးရဲ့ကိုကိုကလည်းခါတိုင်းလဲလေးတို့နေတိုင်းတွေ့နေကြတာမှမဟုတ်တာပဲဟာအဆန်းလုံးလို့အရင်တုန်းကလေးကိုငဲ့ပြီးခဏခဏမလာတာမတွေ့ကြတာပါလေဇူလိုင်လဆန်းဆိုလက်ထကြောကြတော့မှလူတိုင်းသိနေပြီပဲတောင်းရံပြီးကြပြီပဲဟာအဲ့လိုတောင်းရံပြီးတာနဲ့နှစ်ပတ်လောက်ရှိပြီလေကိုကိုရဲ့ပြီးခဲ့တဲ့နှစ်ပတ်ထဲမှာဒီလိုပဲလေးတို့ပုံမှန်နေခဲ့ကြတာပဲဟာလေးကိုကိုခေါ်တဲ့ဟာကိုကိုခေါ်တဲ့မဟုတ်ဘူးသူလိုပဲကျမလက်တွေဟာလှန်လက်စားစာမျက်နှာမှာရက်သွားတယ်နားတွေစိတ်ဝင်လာတဲ့အတန်တော့ကစာကိုဖတ်ကြည့်နေတယ်ပြီးတော့ဖောက်ဖောက်ကြရတဲ့ကိုကိုအသက်ရှူတဲ့ခင်မိုးလောင်းကိုအားနာတာဖြစ်ကောင်းရလားမသိပေမဲ့ကျမအားနာသွားပါတယ်အလကားစတာတခါတလေလေကိုကိုစိတ်ယုတ်လို့မဟုတ်ပဲစကားပြောစီခြင်းလို့လေးစားတာလာစင်လာခဲ့ပေါ့အမှန်ကမင်းနစ်စရာမှမလိုတဲ့ဟာစိတ်ကြီးစိတ်လက်ကြီးလက်သွားပုံပေါ်တဲ့ကိုကိုရေတံကိုနားထောင်ရင်းစောစောကဖွင့်လျက်သားအေဗန်စာမျက်နှာကိုကျမငင်းနေတယ်ဒါရှစ်တန်းနှစ်ကအော်ဆူလိုက်ရိုက်ထားတဲ့ဓာတ်ပုံပေါ့ကြောင်းနှစ်ပတ်လေစီဝဲဝဲအပြီးမှာရိုက်ထားတာလို့ကျမမှတ်မိတယ်။ကျောင်းမှာရိုက်တဲ့တချို့ဓာတ်ပုံတွေလို့တော့အဲ့ဒီဓာတ်ပုံတွေမှာအဖြူစိတူညီဝစ်စုံနဲ့ဟုံမနေဘူး။အကအဖွဲတွေပါတဲ့သူကအကအဖွဲကတူညီဝစ်စုံနေတယ်။စူရတဲ့တငယ်ချင်းတွေကသူတို့အိမ်တွေကအစ်စ်ချုပ်ပေးထားတဲ့အဖြူစိဝစ်စုံလေးတွေနဲ့ကျမကတော့စူရတဲ့သူမဟုတ်ပေမဲ့အဖြူစိဝစ်စုံနဲ့ပါရှစ်တန်းကနေဆယ်တန်းအထိလူရွေးပြီးပါဝင်ရတဲ့အဖွဲတချင်းအဖွဲကလည်းအဖြူစိဝစ်စုံဝစ်ကြရတာကိုကျမတို့မှာရနေတာကတော့သူပါပဲ။သူဟာမိုဘိုင်းပြုံးတဲ့ဓာတ်ပုံကင်မရာကိုကြည့်လို့နေတယ်။သူ့ပြုံးဟာ
လွန်ခဲ့တဲ့15နှစ်16နှစ်ကပြောင်းခဲ့တာမဟုတ်ပဲအခုလောလောလလမြင်တွေ့နေရတယ်လို့ပဲကြည့်ကောင်းမှမဟုတ်ပဲငါပြုံးနေတဲ့တွေ့လာလို့တစိမ့်ကတ်ထားတဲ့အပြုံးမျိုးတကယ်တော့အဲ့လိုပြုံးမျိုးကိုမြင်ရဖို့နေနေတာသာသူ့ကိုကြောင်ပွဲမှာတွေ့ရလိမ့်မယ်လို့တော့ကျမထင်ခဲ့တာမဟုတ်ဘူးလေလွန်လေပြီးတော့နှစ်ကာလများအဲ့ဒီတုန်းကတက်စော်မလာသေးဘူးလားလေးလေးလို့တတိယအချိန်မြောက်အမေးခံရတဲ့အချိန်မှာကျမစိတ်တော်တော်ရှုပ်သွားခဲ့တယ်။ငါဘယ်လိုလုပ်သိမှလဲ။တယောက်ပြီးတယောက်ငါ့ကိုပဲလာမေးနေကြတာပဲ။တကူကလေးကမှလူတကာကိုအားနာဖို့အသက်ရှိနေတယ်ထင်ရတဲ့မမှုခမမျက်နှာလေးငယ်သွားတယ်။မျက်မှောက်အောက်ကမျက်လုံးလေးတွေကိုကြည့်ပြီးကျမနည်းနည်းတော့နေရခတ်သွားတယ်။အေးတယ်စိတ်ရှုပ်နေတဲ့အချိန်မှာတော့မမှုစပင်ရှိတွေကိုချစ်စာမီနှစ်ပတ်ခွဲချစ်ပြီးဖဲချိုစိမ့်လေးခြိထားကလှတာပဲလို့ကျမတွေးနေမိတယ်။ငါတို့အတန်းတွေကလေးရစလုံးရောက်ပြီလားလို့ဆီယမကမေးလို့နေပါဟဲ့အဖွင့်တချင်းဆိုဖို့အရွေးခံရတဲ့အထင်မှမူမူလဲပါသည်ပြီးတော့အောင်ကိုရင်သူရင်ကျမရင်ပြီးခဲ့တဲ့တစ်လလုံးလုံးကျမတို့တချင်းတိုက်ခဲ့ကြသည်ညနေပဲကြောင်းဆင်းဆိုရင်တချင်းတိုက်မဲ့အခန်းတစ်ခုထဲမှာအားလုံးဆုံးကြပြီးတချင်းတိုက်ရတာပျော်စရာကောင်းပါတယ်တချင်းတိုက်ပြီးအိမ်ပြန်မှာစကားတွေရောက်တဲ့ရရာပြောပြီးအတူတူပြန်ကြရတာလဲပျော်စရာကောင်းပါတယ်ပျော်စရာမကောင်းတဲ့အဖြစ်ကတော့လွန်ခဲ့တဲ့နေ့ကမှစခဲ့တာပါအေးပါမမူရငါ့ကိုအောင်ကိုတခါလာမေးတယ်ကိုရန်ကအကိုကြီးတရားကိုတခါလာမေးတယ်အခုနေမေးတယ်ငါမှဖိုးသက်ကြောင်းရောက်ပြီလားမရောက်သေးဘူးလားမသိတဲ့ဟာငါ့ကိုပဲဝိုင်းမေးနေကြလို့လေနေမေးသိမှမို့မေးတာပေါ့လေးလေးကလည်းအမှန်တော့စိတ်အခက်မသိခြင်းဘေဘီကိုမဲမိတာတသက်ပဲဆိုကျမကိုကိုကိုသိမိပါတယ်သူနဲ့ပတ်သက်လို့တခုခုမှာချင်းပြောချင်တာရှိတာကျမပဲကြားကြံလူဖြစ်ခဲ့တာဟိုတုန်းကလေးကအခုမှဘာလို့အဆန်လို့ရတယ်လဲလို့မူမူပြန်မမေးတာကိုပဲကျေစုတင်ရမယ်ငါသူတို့အိမ်ရှိကဖြတ်တော့မေးလာသေးတယ်မမညိုကဖိုးသက်ကြောင်းသွားလိုက်ပြီးတယ်အစောကြီးကြောင်းလာတယ်လဲပြောသေးတယ်ဒီကောင်ဘယ်များရောက်နေလဲမသိဘူးစိတ်ညစ်ပြီးများတနေရာထွက်တာပါမသိဘူးနော်လေးလေးမူမူဟာသူ့ထင်မြင်ချက်ကိုထုတ်ပြောရင်ကျမကပါတလက်စားတဲ့အဖော်ညှိနေတယ်အိမ်ကထည့်ယူလာတဲ့မော့ဝိုင်းလေးတဲမှာမှန်အဝိုင်းလေးတဲ့ကိုရိတ်ကိုမမြင်ဘူးသလိုကြည့်နေရင်ကျမခေါင်းခါရနေတယ်။မမို့အပြောကိုမဟုတ်ကြအောင်အပြေပေးတာတော့မဟုတ်ဘူး။ဘာဖြစ်မယ်မန်းကျမကိုယ်တိုင်မသိလို့ပဲ။မှန်တဲ့ကကောင်မလေးဟာတက်ပြင်းချလိုက်တယ်။မျက်လုံးတွေဟာမျက်လုံးတွေကိုပဲစိုက်ကြည့်နေပေမဲ့မြင်နေလို့မထင်ရဘူး။ပန်းရောင်ဖြောဖြောစိုးစစ်တင်ထားတဲ့ငကန်းတွေကနေအယူကောင်ကိုတိုးတိုးလေးယူလိုက်တယ်။အဲ့ဒီအယူကောင်ကိုမင်းညက်တွေကနောက်ဆုံးတွေ့ခဲ့သေးတယ်။နှစ်ရက်တိတိကြောင်းလဲမတက်။တချင်းတိုက်တဲ့စီကိုလည်းရောက်မလာတော့မို့သူ့အိမ်ကိုကျမလိုက်သွားခဲ့တာပါ။အမှန်တော့သူ့အိမ်ကိုကျမသွားခြင်းစိတ်ရှိမနေဘူး။အမေတို့စီကရောအတန်းတွေကပါခုတစားတစားကြားရတဲ့စကားတွေအရသူ့အမေအနီမြိုင်ကိုသူ့အမမမညိုတို့တွေ့ရမှခါတိုင်းလို့မဟုတ်ပဲအားနာတယ်လို့လို့တနာတယ်လို့လို့ခံစားရလို့ပါပဲ။မသိရင်နောက်အမျိုးသမီးတယောက်နဲ့မတုံမတန်တရင်ထွက်နေရကအိမ်မော်ကအတိလင်းစင်စားခဲ့တာသူ့ဖေမဟုတ်ပဲကျမဖြစ်နေတယ်လို့လို့အာနာအပြစ်မကင်းစိတ်မျိုးပေါ့ဒါပေမဲ့မသွားလို့လည်းမဖြစ်တဲ့နောက်တော့သွားလာနေကြခြံကိုပဲတွန်းဆော့တွန်းဆော့စိတ်တစ်မျိုးနဲ့ကျမဝင်သွားခဲ့ပါတယ်ထင်းတဲ့အတိုင်းအနီမြိုက်ကိုငိုထားမှတိတိတသာနာကျင်နေရနေတဲ့မျက်နှာနဲ့ကျမတွေ့လိုက်ရတယ်မျက်နှာကိုခက်လွယ်လွယ်ပြူရင်းဖိုးသက်ခြံထောက်မှာလီလီလို့ပြောလိုက်တဲ့အခါကျမဝမ်းနေသွားတယ်ခါတိုင်းလိုဘာရင်ချက်တယ်လဲဆိုပြီးမိဖို့ကြောင့်လေလေးတိုက်တယ်လို့တိုးဝင်အုတ်ဆောင်ဖွင့်ကမလုံနိုင်တော့ဘူးမမညုံမရှိဘူးဆိုတာကိုတော့ဝမ်းသာသွားပြီးနောက်ဖွေးဘောက်ကနေခြံနောက်ကိုစဉ်းစားလိုက်တယ်သူဟာမကြီးပင်ရေကကုပြစ်မှထိုင်နေတယ်လွန်ခဲ့တဲ့၃လလောက်ကတရင်စကားတွေစားပြီးထွက်လာတော့အော်ဟစ်တောင်းကြလိုက်သေးတယ်ဆိုတော့သူဟာတကယ်ရင်ဆိုင်ရတဲ့အချိန်မှာဘယ်လိုတုံ့ပြန်ခဲ့တယ်လဲကျွန်မမသိဘူးဒုတိယမြောက်ညနေကျမတွေ့ချိန်မှာတော့လက်ထဲမှာဂီတာတလန်းနေတကယ်တော့သူ့ဂီတာသိပ်မတည်တတ်သေးပါဘူးအခုမှသင်ကားစားဒါပေမဲ့တချင်းတစ်ပုတ်ကိုတော့ချိုးစားပန်းစားတီးနေတာပါမမက်ရရကျမမပြန်မချင်းတချင်းတစ်ပုတ်တွေကိုပဲနားကြီးလောက်အောင်နားထောင်နေကြတာပါအမေကတော့ဖိုးသက်စော်ကိုတော့အားပေးလိုက်အောင်မယ်လို့ကျမပြောခဲ့တာပါတကယ်တမ်းသူ့နားရောက်တော့ဒီတိုင်ငုတ်ထုတ်ထိုင်နေလိုက်တာပဲအမေငယ်ပါနဲ့ဖိုးသက်ရဲ့ငါရှိပါတယ်ဆိုတာမျိုးတွေကရုပ်ရှင်တွေပဲပြောလို့ကောင်းနေတယ်ထင်ပါရဲ့။ကျမတုံဆိုင်ဆိုင်နဲ့ဘာမှပြောမချဘူး။ဘာမှလည်းမင်းမချဘူး။လက်တံမမှန်
Pama mama, tini de kita dengu be, na tang ni lai da ba be. Ngaji lau, jadi biro ma, ni ma piang dia ulari. Poma soi no, do ta cholong lo, maci ya jiri ne, pomo ni ne, jong pan mi mula be. Da be me, eri kai da ma ro, do ta cho me sa, zama wan ne do gele. Kangu ta ramo, ya tau si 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 ju ga le, ong ni ramo. Da wa da piang lau da, ni ni ya le tum ya long ni go, ni ni gele. Eni mi ne, chu su du re, ni long ni. จะคุยกับอะไรก็ต้องมีเยรีฮะมีลงมาไม่ใช่หรอเราไปเปล่าเฮ้ยลิลี่อาจจะเรื่องมีอะไรก็จะมาเล่นบีเฮ้ยเราทุเลาเด้มูมูฮะจะมาโก้จะเอาจริงลิลี่พาร์ตี้นี้อะไรงาขอร้านนักข่าวชื่อหนึ่งบีเฮ้ยเด้จะมาไม่ใช่บีเยี่ยมมามาไม่เข้าใจจังเลยเนี่ยพยายามหนีบีไปเนาะไม่นี่ยังนี่ก็จะเอาหนีบีฮะแม่เอาไว้ลิโก้ใส่จีบีจะเป็นหนึ่งกูบีเนี่ยขัดตัวพี่เลยเด้ ไอ้เชื่อสิ่งที่ดีเป็นสิ่งหนึ่งก็คุกเข่ามือเอพยัตตาตาละก้าวหน้าไปเรื่อยๆเนาะเฮ้ยก้าวอะคุมาลายาตาละฮะสูเรอังกูอัตเตนเจดีจ้าลายาระบะจะมาหน้ากูเล่มจีบุแม่วายลีกูอะแค่จะเข้าไปสิแล้วจีโลยาเอาเนเนชูลาดีอะดิแมงกูเวจะมาใส่จีนี่กันดีจะมาบ้ามาไม่แก่พี่เล่นเชื่อบุระฮะน่าจะไม่ใช่กันเลยเพื่ออยู่เรนี่เอมูมูโรมิงลาซังมาแต่รู้ตั้มีเอียนเล่าตรงไง เพื่ออยู่ในโลกไม่แก่เพียงเขาไปไม่แก่ป้าป้าสาเหลิงบุราคนนี้ก็จำเนี่ยไปเลยสิเวเน่สุเวเบมาอพยพจากเชียงเพื่อเลยทับไปยาลูกบ้าไปมุมมองมาก็เนี่ยสโลงโกลิมบิโลเจ้าเจ้าเนี่ยยิงแข่งกันอะไรไอ้ที่เนี่ยก็ไปบ่งาเมื่อมีลงว่ามาลบกุลสิบุไลจ้ามีอาออกมาไม่แก่เพียงเนี่ยเตี้ยวสามเมจายาละตอนนั้นว่าอะไรเราจุยกันดีเลยจะมาจุยกูสักลงพี่ เปียงเปียวรอจ้าเรตุเรก้าเชียจาราบะเบตุกาโรจ้าจ้าเจเชียวมะกาบุตุทงเซนใจชูชูเนนีนาวเปียวไลปาดีเลยเมนมีมะเล่าเชิญรู้เลยเอเมอะโจเปียวเยสุเยชีเลยซานังไม่ตีบีเมจะมาสิสุตัววะเลยถ้าจะมาเล่าลูเปียวราเบลูเชเชียนจุยมีบีสิสุไรนาวกากะบาลาเรวันเอมูกาปูอากังตัวเลยตุจ้าโจจะมาลูยูยิมยูเนเมนมีมะเล่าเชิญยาวเปียวราเยเซียบอลี ตัวก็อะไรใจกูตัวอีซ่ามโมยก็ติดลาละกูมโมยลาบอกฮะแต่ชาจังเนี่ยทีเดียวเจ้าจ้าละจะมาตีได้ไหมจะมาดูจังก็อาจจะจังจ้าจีรีสูเลยมโมยก็ตัวเจ้าละปองจะมาดูด้วยช่วยแต่จะช่วยเนี่ยเท่าสิโดโลกางน้องใช่ไหมมโมยฮะไอ้เนี่ยพี่เนี่ยฮิซาดารีนิ่งเท่านี้อ่ะบีมโมยหลังชาวปงลีกูหลังเงียบไปเมเลยตัวจะมาดูโลลุลุลละละอมีเงินไหนนะ สิ่งเราด้วยอายาบายาสมุสานัยนะอาจจะต้องตั้งหายาเลยดีโลอัลลาห์กลิบมาชี้จ้าจอดหายาเลยตุลุลมิโอจ้าจะมาเย่มหาสิกุโรจีฮะเชื่อเสียพี่นี่ยาโรราบอวันนี้วิสุมาโรจะมาด้วยดีฮะจอดโดนีไม่ยาโดบาบุเสด็จนงาจังสุบุยเวมีอับบีเอ็งเพียงจะไม่เล่าจอตุมพยานได้ไหมมุมุยอันนาสกัดตัวพี่นี่ละจะมาตรียาดีจะมามาโรตุเอ็งจังจุบี สานามาโซชินีเรชิมาไม่เคลียร์ที่ออกนะจะพยองพยองลงไหนในตัวก็อาโอเคอะไรเอรินยันนี่บ้าเว้ตัวมุมุยโรคเวเน่ไล่เปลี่ยนตัวกันละอาการอพยพกังซังโมวิสังเดนเน่ไม่เคลียร์เน่มุมุยคารันจะปูช่อมอนี่ละก็จะมาเตะชามจีราวมีเนียละตัวเรื่องแค่ไหนก็ชดอะไรก็ไม่ไหวลีเรกันนี่จะมาจีนี่กันละเฮ้ยงาละก้าซานี่ละเป็นเน่ไม่อยู่เวเนียละเราอายุมาพามาไม่อยู่เมื่อวัน งาตีบาร์เลยฮะมันยังจะสามันเลยเอ้ยงาเอาเปล่าลูกเบี้ยจะนะงาเลตีเลยเบี้ยเบี้ยเนี่ยมันมวยหลอกตามมาผิวเบยมีอะไรเนี่ยไปยังนี่ละไอ้ยังมันเนี่ยนะเนี่ยเขาเนี่ยเราไม่ใช่ชาเลยเบี้ยปัจจัยเบี้ยเลยลูกเราสูนัยนะกูจะมาจุ่มมีตัวเลยจังเบี้ยแล้วมาโมเชื่อใจเนี่ยมึงเอาไปไหมยี่ยี่ก้าปูลูเซนลาบาร์เลยงาก้าลามาเปล่าละกูเบี้ยนี่ละมึงกูยูมาเย่แต่ยูสามโมมาเบี้ยเนี่ยแต่เชื่อสุราเราเนี่ยลูกไม่ใช่เราเบ
ော်မှာအတန်ထွက်တော်မူတယ်။အမလီဒါတော့ဟုတ်ပါ။စေမောတက်ခါနေရင်ချွေးတွေပြန်ပြီးမူမူရဲ့ငါ့ကိုလုပ်ပအောင်ဆိုတာကြီးပဲ။နင်းကတော့မကြောက်ပေါ်လေလို့မူမူကိုကျမလှည့်ပြီးရန်တွေးလိုက်တယ်။ဘေးဘီလည်းရန်တက်တဲ့ကျမအကြောင်းသိပြီးသားမို့မူမူကရဲပါတယ်။ငါလည်းကြောက်တာပဲ။ဒါပေမဲ့ငါကလေစေမောရောက်လို့မိုက်ခရိုဖုန်းကိုင်လိုက်ရင်ဘသူမှမမြင်တော့ဘူး။ပြောပြတာနဲ့သူ့ဘာသာဆက်ရည်နေပြန်ပါတယ်။ကျမကတော့မမူကြီးအကြောင်းဆက်တွေ့နေမိတယ်။တရက်တုန်းကပေါ့အတေချာပြောရရင်
ရှစ်တန်းနဲ့ကျောင်းစုဝင်ပြီးလို့တပတ်လောက်ကြာမှာပေါ့မမကြီးဟာဘလဆာဟုတ်လီတောင်းကင်ပြီးကျမခုံသားကိုရောက်လာခဲ့တယ်ဒီလိမ့်မြင်ဘူးလားလို့မေးဖို့သူကျမကိုဘာကြောင့်ရွေးပြီးတတိယလဲလို့နောက်နောက်မှပြန်တွေးပေမဲ့အဲ့ဒီနေ့ကတော့လေရီဝဲဝဲလေးတွေနဲ့ရေးထားတဲ့စာတရားကိုကြည့်ပြီးတတင်းကဆွတ်ရခဲ့ပါတယ်မိုးကြီးကိုကျွန်တော်စိတ်ဝင်စားနေမိပါပြီတဲ့ဆရာခုံမှာစာအုပ်ထက်တဲ့အထဲလာလာရေးတာဟဲ့နေမြာလေးသိမလားလို့လေမမွေထက်ပြောတော့ကျမဘာမှပြက်သလိုရေးလိုက်ပါသည်အတန်းနဲ့နောက်ဆုံးကခုံမှာထိုင်ရင်အတန်းမြင့်ကိုဘာငီးမှမသိနေနေတဲ့သူပန်းဆက်ကနေလဲလိုက်တယ်ဘယ်သူရမလဲဟိုကောင်ပေါ်လို့ကျမဖြေလိုက်တော့သူ့မျက်လုံးအကြည့်တွေဟာမမွေနဲ့ကျမစီရောက်လာခဲ့တာပေါ့အိမ်တော်ပြူကိုဆောင်ဖြတ်ပြီးကမှကျမတတိတရာပြန်ကြည့်ရင်လာတဲ့ရုပ်ရှင် Very Bright Day Very Bright ကိုပထမဆုံးကြည့်ဘူးလားမမရရသူ့အိမ်မှာပါအမေခိုင်းလို့စီတမင်းသွားပို့ရင်ရုပ်ရှင်ကြည့်နေတဲ့မမညုံနေပြီးစကားလေးပါလေးပြောပြီးဝင်ထိုင်ရတာကြီးဖြစ်သွားတာပါဇလန်ရဲ့ဘာရဲ့မသိပေမဲ့မမညုံအပြောနဲ့ပဲဒီသူတို့သမီးဟာမင်္ဂလာပွဲ၃ပွဲစလုံးမင်္ဂလာတီးလုံးနဲ့ရှောက်လန်းပေါ်ရှောက်နေကမှပြန်လှည့်ပြီးထွက်ထွက်ပြေးတယ်လို့အတူချုပ်နားလည်လိုက်ပါတယ်တခါဆိုရင်အံ့ဩစမဟုတ်ပေမဲ့တုံးကတော့ဆိုတော့ဘယ်နဲ့ပါလိမ့်လို့ကျမတွေးနေမိတယ်ဒါပေမဲ့လည်းရုပ်ရှင်ဆိုကလေးကစိတ်ဝင်စားစရာကိုသာရှိုက်ပြမှာမဟုတ်လားဂျူလီယာရောဘတ်နဲ့ရစ်ချတ်ဂီရီလို့အဲ့ဒီတုန်းကကျမနာမည်မသိသေးတဲ့မင်းသားနဲ့မင်းသမီးနန်းနဲ့ဇဝင်ကန်ကြတော့မမညုံကကြောက်ပြပါတယ်ထွက်ပြေးတဲ့သူတို့သမီးစီမင်းမြန်စူးစမ်းဖို့ရောက်လာခဲ့တဲ့တတိယသမားကိုယ်တိုင်စတိုးတော်များသူတို့သာဖြစ်လာကနီးမှာပဲနေကင်တရင်အဲ့ရကနိုးတဲ့ကိုတော်ချောရောက်လာပါတယ်ဘာကားကြီးလဲမမလို့စီတမင်းစာရင်မမညုံကိုမေးတယ်ရုပ်ရှင်မှာမျောနေတဲ့မမညုံမပြေတော့ထက်မင်းအဲ့ဒီမိမကဘာဖြစ်နေရလဲမမအင်းကြီးအကွန်းနဲ့ချင်းမောင်မီနဲ့ခေါင်းမကြတော့သူတို့သမီးခေါင်းဝင်အဖြူကခေါင်းဆောင်လားခေါင်းဆွလားအဲ့ဒါကြီးနဲ့ဘာဖြစ်နေရလဲမမညုံကသူ့မောင်ကိုမျက်စောင်းထိုးလှဲ့ထိုးလိုက်ပါလေနေဟာလေအစားကနေဘယ်တော့မှလာမကြည့်ဘူးပြီးရင်ဇလန်တဝကနေသူတို့ဘာဖြစ်ကုန်ကြတာလဲဘာဖြစ်တာလဲအားကြီးနဲ့မေးချင်တယ်ငါရုပ်ရှင်ကြီးဒါမျိုးမပြောချင်တာမသိတာကြလို့ရုပ်ရှင်ကြီးကအဲ့လိုပြောပြောဆိုဆိုကြည့်ရတယ်ဗျမမဟာကစကားတွေကငကိုယ်ကလေးကပြင်းစရာကြီးပါဆိုနေအဲ့လိုဆိုပုတ်ပြင်းမှာပေါ့ပြင်းရင်မကြည့်နဲ့ပေါ့ဟာမမကတီဗီကိုအပိုင်စီးထားတာလေကျွန်တော်စကားကြည့်နေတာတော့စောင့်နေရတယ်မို့လားဟဲ့တိတ်ဆန်းကောင်းကောင်းရောက်နေပြီမမညူကသူ့လက်ဆွဲတော့မျက်စောင်းနဲ့ထောက်ပါတယ်ကျမကတော့သူ့မောင်နှမညောင်စကားနိုင်လူတိုင်းရင်နေရတာပဲရုပ်ရှင်မှာတော့သူ့သမီးဝတ်ဆောင်ဖြူလေးဝတ်ထားပြီးဖြစ်တဲ့မင်းသမီးဟာအပရိတ်အလဲရှောင်းလန်းကနေရှောက်လာပါတယ်။သူ့မျက်နှာကတော့ပြုံးလို့ထွက်မပြေးတော့ဘူးလို့ထင်ရတယ်။အေးထွက်ပြေးတော့မယ်လို့လည်းထင်ရပါတယ်။ကြည့်နေပြေးဦးမလားမသိဘူး။မမညိုကအားမလို့အမရနဲ့သူ့ဘာသာပြောနေတယ်။အမဝမင်းရဲ့လို့ထင်ပါရဲ့။အဲ့ဒီမိမကဘာပြင်းနေလို့လဲလို့ကျမကိုသူလှဲ့မိပါတယ်။မင်္ဂလာပွဲကြောင့်မှသူတို့သားတွေကိုထားထားပြီးထွက်ပြေးလာတယ်။ဟဲ့ကြည့်ုံကြည့်ုံပြေးပြက်မိကောင်းဝင်ပြူတလောလာနဲ့သူတို့သမီးထွက်ပြေးနေတော့မမညုံနဲ့ကျမမပြန်ပြီးတော့မလားဘလို့များဖြစ်တော့မလဲအသေးတရားရပေါ့သူတို့သမီးပဲတက်လိုက်သွားတဲ့ထရကာနောက်ပြေးလိုက်ရင်မမီလို့ရက်ကြံနေတဲ့သူတို့သားကိုလည်းတနာရတယ်အဲ့ဒီမိန်းမဘာဖြစ်လို့များထက်ပြီးထွက်ပြေးရတာလဲလို့လည်းတွေးလိုက်သေးတယ်ကျမဆိုရင်ရောအမှန်တော့အဲ့လိုအစဉ်ထိတွေးဖို့နေနေတာသားကျမမယောက်ျားလေးတွေကိုကစားပေါ်အတန်းပေါ်ဆိုတာကလွယ်ပြီးမမြင်တတ်သေးပါဘူးမမညုံကတော့ငါသာဆိုလေမကြိုက်မင်္ဂလာဦးဆောင်မဆောင်ရင်လည်းမပြေတော့ဘူးလို့ခက်တီတီနဲ့ပြောတယ်ပြင်းရင်လည်းသူတို့သားကပြောပြီးလိုက်မဖမ်းမနေမှာပေါ့ဖြစ်เสียလားအမေအမေဆိုတော့အခုရှိတဲ့သဘောပေါ့ကျွန်တော်အမေနဲ့တိုင်ပါဗျမတိုင်စီချင်းလာထားမန်းလေးလေးလာထားလက်တီးပေးရမယ်မင်္ဂလာစာအကြောင်းပြောနေတယ်လို့ပဲအမေကိုတခုံးလုံးပြောလိုက်အောင်မေးကျန်တာအမေပါသားအမေလာမေးလိမ့်မယ်လာမေးတော့လေပြောစရာဘာမှမရှိဘူးငါကအပြိုကြီးလုံးမအမဝမေးရလို့ဒါဖြင့်ကျွန်တော်ဘသူ့ကိုရောက်ခခေါ်ရမှာလဲလူဖြစ်လာတာရောက်ခလေးတယောက်တော့မရှိဘူးဆိုတာလဲတိတ်တော့မဟုတ်သေးပါဘူးမမညိုကတကယ်ပဲလက်သီးနဲ့ရွယ်ပါသည်လက်သီးထိုးမဲ့ဆိုရင်လက်ကတန်းနေရသည်မမလက်ကတန်းလည်းမတန်းဘူးလို့သူ့မောင်နောက်တော့ရေပြန်ပါသည်ကျမကတော့သူ့တို့မောင်နှမနှစ်ယောက်နောက်ပြောင်နေကြတာကိုပဲကြည့်ရင်ရင်နေမိသည်တိတ်မကြခင်ကာလမှာဒီလိုရတဲ့တွေပျောက်ဆုံးသွားတော့မှာကိုမသိပဲနဲ့ဆိုပါတော့အမကိုနောက်လို့ရမှကျမကိုသူ့တခုံးလှမ်းပေးပါသည်လေမင်းဆိုရောသူ့
ူနေရာမှာဘာလုပ်မှာလဲထွက်ပြေးမှာပဲလားငါလားဒီလိုမေးလိမ့်မယ်မထင်လို့ကျမချက်ချင်းမပြေးနိုင်ဘူးမျက်လုံးထဲမှာခေါဝင်မပြီးပြေးနေတဲ့သူတို့သမီးကိုမြင်ရလာတယ်ခဏဆိုင်နေပြီးမှချိတ်လုံးကြီးကြီးနဲ့ပြေးလို့ဖယ်ကောင်းမှမလဲလို့ပြောလိုက်မိတယ်တကယ်လက်တွေ့ဘဝမှာတော့မင်္ဂလာပွဲကျင်းပချိန်မှမဟုတ်ဘူးကိုဘဝတွေကကိုထွက်ပြေးဖို့ခက်ခဲတဲ့အဖြစ်တွေရှိနေတတ်တာပဲလို့ဆယ်ကျော်သက်အရွယ်မှာတည်းကျမရေးတတိတိခွင့်ရသွားတယ်ပထမအဖြစ်ကတော့ကျမတို့အိမ်တစ်ပေကမမစုအိမ်တော်ပြုကနေပါမမစုဆိုတာငယ်တုန်းကလူစုပြီးစော်ကစားကြတဲ့အခါတိုင်းကျမတို့ရဲ့ခေါင်းသူကြီးဖြစ်တာများတယ်ကျမတို့နဲ့မမစုနောက်ဆုံးကစားလိုက်ရတာမမစုအသက်18နှစ်အထိပဲထင်ပါတယ်မမစုမင်္ဂလာဆောင်တော့မယ်လေကျမတို့ကစားဝိုင်းမှာတော့မမစုရဲ့သတင်းဟာအင်မတန်ခက်စားလို့နေပါတယ်သူ့အမေနဲ့အဖွားကပေးစားလာတယ်မမစုကငိုပဲငိုနေတာလည်းလို့မူမူကပြောပြတယ်မမစုမှာအဖေမရှိပါဘူးအဖေဘက်ကအဖွားရဲ့အမေရဲ့နဲ့တူတူနေပါတယ်သူ့အမေကရက်ွက်စည်းထဲမှာမုတ်ရောင်းနေအဖွားကတော့ပဲလေးပါလေးနည်းနည်းပါးပါးစိုက်ပါတယ်မမစုအမေကအတော်အေးဆေးတဲ့အမျိုးသမီးပါသမီးကိုဖြစ်ထွန်းစေခြင်းလို့မို့မမစုခုနှစ်တန်းကြာနဲ့ကြောင်းထွက်တော့ကငိုလိုက်တာလေလीမယူဘူးလို့ပြောလိုက်ပေါ့မမစုကလည်းဒါလေးများငိုနေရသလားငါတို့နဲ့ကစားရင်ပြက်ငင်းတယ်လို့ညင်းပေါ့မမဆုလည်းညင်းတာပဲလေလေးလေးရဲ့ရှားမမရတဲ့ဟာခတ်တာကသူ့မှာကြီးစားတော်ရှိတာမှမဟုတ်ပဲဘလို့လုပ်မလဲလို့တကယ်တမ်းမမဆုနဲ့တွေ့ရတော့ကျမတို့ခြံနှခြံကိုခြားထားတဲ့ခြံစည်းဦးနာမှာပါဟိုဘက်ဒီဘက်ခြံစည်းဦးလေးကမတက်လေးရပြီးစကားပြောကြပါတယ်မမဆုရဲ့လူကြီးဟာမမဆုတက်အသက်ဆယ်နှစ်လောက်ကြီးတဲ့လောလောဆယ်လူကြီးဆုံအောင်နဲ့လာမတောင်းသေးတာကလည်းရင်လူကြီးချင်းစကားပြောလို့ပြီးကြပြီဆိုတာပါပဲငါတော့ထွက်ပြေးကျင်တာပါပဲလေးလေးရဲ့ပြေးလေမမစုကလည်းငါထွက်ပြေးရင်အမေတအားငုံမှာပေါ့မမစုအမေကမှမမစုမတနာပဲအမေကအဖွားတို့ကောင်းဆက်စီခြင်းလို့လုပ်ပေးတာလက်ခံစီခြင်းတာပဲတဲ့အိမ်မှာယောက်ျားသားရှိတာအားကိုးရတယ်တဲ့ယောက်ျားလည်းရှိလေမမစုတို့နေလို့ရတာပဲဟာမမစုရေထမ်းနိုင်တယ်မဟုတ်လားတော့ရေတုံးရေအတွက်အိမ်မော်ကိုရေထမ်းတက်ရတဲ့မမစုကကြောင်ပြီးခေါင်းညိမာသည်အေးလေရေလေကိုဘာသာထမ်းနိုင်တာပဲမမစုကတစ်ပင်လဲတက်တက်တာပဲခြံထဲမှာလည်းမြေဆွပြီးအပင်ဆိုင်တက်တာပဲခြံစီယိုကတော့လူငါးပြီးကာလို့ရတယ်မဟုတ်လားအေးလေအဲ့ဒါဘာဖြစ်လို့လဲလေးလေးရဲ့ဩမသိဘူးလေယောက်ျားရှိဖို့လိုတယ်ဆိုလို့လေအိမ်မာတော့အဖေအမေကိုလှုပ်ပေးတာအဲ့ဒါမျိုးတွေပဲဟာအခုမမစုကိုကိုဘာသာအကုန်လုံးနိုင်တာပဲဘာလို့လို့လဲငါကိုကလေးကမှယောက်ျားမယူချင်သေးဘူးဆိုတော့မမစုဟာကျမကိုခုန်နှုံနှုံမျက်လုံးဝိုင်းလေးနဲ့ကြည့်နေပါတယ်။နောက်တော့ပြုံးပြီးဟုတ်ပြီလို့ပြောပါတယ်။နောက်တစ်နေ့ညနေတော့အမေစုတာခံရသည်။သူများရဲ့ကိစ္စဝင်ပါရမလားလို့ပါ။ဘာလို့ဆိုကျမပြောတဲ့စကားတွေပြန်သုံးပြီးမမစုကသူ့အဖွားနဲ့အမေကိုအရေးဆိုလိုပါတယ်။မမစုအဖွားကအမေကိုလာပြန်တိုင်တဲ့။ကျမမှကိုကစေတနာနဲ့ပြောလိုက်တာကိုလူကြီးတွေမတိတတ်ဘူးဆိုပြီးစိတ်မကောင်းဖြစ်ရသေးသည်သူတို့ပေးစားတိုင်းမမစုကယူရမှာလားလို့မမစုကသမီးတို့နဲ့ကစားရတာပို့ပြောတဲ့ဟာတနာပါတယ်တသက်လုံးကစားနေရမလားသမီးရဲ့တချင်ချင်းအိမ်အောင်ကြရမယ့်လူတို့တင့်တော်တဲ့သူနဲ့တွေ့တော့စီစဉ်ပေးကြတာနေမှာပေါ့ပြီးတော့သူများမိသားစုကြဝင်မပါရဘူးလူတိုင်းဟာကိုယ်ဝါနဲ့ကိုယ့်အရေးကြီးပဲအမေပြောတာနားလဲလားကျမနားမလဲပါဘူးအမေကိုကြောက်ပြီလို့နားမလဲပါမလဲခေါင်းလည်းမညိတ်ဘူးအမေကိုတခုပဲပြန်ပေးသည်မမစုကအဲ့လူကြီးကိုယူပြီးရင်မကြိုက်တဲ့ခါကျတော့ပြန်ပေးလို့ရသလားအမေအမေမျက်နှာနည်းနည်းတော့ပြုံးစစ်စစ်ဖြစ်သွားပါသည်ပြန်ပေးလို့လုံးဝမရတာတော့မဟုတ်ဘူးပေါ့သမီးရဲ့ပြန်မပေးပဲဆက်ပြီးယူထားနိုင်ရင်လူတိုင်းဒီပါကြိုးစားကြတာပဲဘာလို့ဆိုပေါ့ဆလူတွေပါပါလာတော့တာကိုနောက်နှစ်နှစ်ကြာကြာတဲ့အခါအမေပြောတဲ့အတိုင်းပဲမမစုမှပေါ့ဆလေးတယောက်ရှိနေပြီခလေးချင်းရင်ထမင်းချက်ရင်တခါတော့ကသူမဟုတ်တယ်လို့ပြောနေပြန်ပါသည်ရေရတာကတော့မမစုဟာယောက်ျားရပြီလဲအိမ်မော်ကိုရေထမ်းတက်ရတာပါပဲသူ့ယောက်ျားကရုံးဝင်နေမို့တနေ့ကိုအိမ်မာနေတဲ့သူမျိုးမဟုတ်ဘူးကောအိမ်မာရှိလဲအလုတ်ကျန်းတော့မလုတ်ဘူးကောတခါတော့ပန်းဆိုင်ဖို့မမစုမြင်စွာနေတော့ခြံစည်းဦးနှားကိုကျမကတ်သွားသေးသည်မမစုကိုနောက်ချင်စိတ်ပေါ်လာလို့ပါမမစုလို့ခေါ်တော့ဟေးလို့ထူရင်ကျမကိုလမ်းကြည့်ပါသည်မမစုအခုကထွက်ပြေးခြင်းလေးလိုက်မမစုကပေါက်တူးကိုလွှတ်ချပြီးရဲပါသည်လေးလေးရဲ့ပြေးဖို့နေနေတာတာဟောဟောမမစုမှာပွန်လက်ဆစကားတော့မဆုံးလိုက်ရဘူးသူ့သမီးပေါ့ဆာကအမေရှိရာနေရာကိုရိုင်းထိုးထိုးလျှောက်လာ
Thami ao nà gò xuê, lùi bì, phát tạp hù chú giá nì rà mù lì. Chọp dì bù khăn nì rè, dù dì à bông bò mà gà rò, tù mì tà dù ở trên, phía trông phía bè, xa mà bì gà thang dì nì gà rà bà. À trang nè mà bà tù rì, bà lì phía lại, nà xô mà tì gù yà rà rè dà mà hà, tù ảnh gò dì là, vì nì thà nì bà nì à nè, phía tà nà tạc hù tà ông nè nè xì nì rà mà tì gà bù. À trù tạp hiên ưu ưu chò nè, anh nì ngàn chà Khoai mì tập vọng ở cháu, ở trong nào cháu mà xe mì kè bà rè. Ở đi khoai mì cháu lì ở cháu ngô, cháu mà gò ưu sông bèo bèo rà gà rò tù gò rai mè. Ở đi nè gà tù lô ảnh gò cháu mà yào tòa rò, ảnh gà mà bà tù mà xì mì nè bù. Ở đi mì ai phô tà, mà mà nhu lô, cháu mà nè ảnh yên nì sông lù tông yào nà mè ọ khò rò, bà thà mà sông khán xì cháu lì lạ bì, ảnh khán nè gà gàu bù lạ rà gà mà mà nhu rè. Mà mà nhu mì nà mà gàu mù lô rò, trù trù chín cháu mà thật hì bìu mì rè. Mama, kau kau lu ini dah lili. Hotel ya? Chanel we, siapa punya re? Lepas ramai, mama nyogo. Ani mian ya lu, mila mila. Mama nyoga, tu mila re ekhan ba, mingo piar re. Makone, ni beli silo. Atang tu tu ne piobi, kan si jali lu cahdua re. Eri ramah we, sosoronga, teri mabiu mika re. Tu tu cici ne dekhu go, si ne lini jari atang ni jaro rawe. Di dah ha, ani mian lu ekhan galare. Ema le, apa ni mika? Akak, tapi mesti nasi ye. Cuma kau ya ma, ni jauh juga ramu sih lo. Aku lo jaya lah, tapi le tu mana bau. Cepo bi, cene singer lo apa? Nenek lo, tu dah belo, sabi, tu dah garo, tu gom ni layar eh cima. Tumjan ha, kau kau lo ini resure, mama nyuwe mana bine, tapi tu le. Tu le cebe, sah tau cinta lah tu le. Biarkan je ye, lelun tu. Kalau sah sah mana aku, lenyo ne, nyapai bini ni le. Cuma aku tu dah le, ayah lo, ayuh ma, palal lo, sah di pihen, nama sabu, atan deh. Tu sah utah ngaji ngulara lo, kopi ma wentaiye, cuma dia lai deh. Jaga la, palai ha, ayuh si piam si, ayah mali, tapi ni me, siapa ni jaga, jaga la, jaga la le, luci tu, di lupe ni ni jaga ha, ni deh mati ula, thali cium, bama mabia ula, cuma kau karo, tu mian mangzong lai barai, hou ta be, thali cium ga. Tham yu hà rì nì ngù bè bèo mè lì, nì bà mà tì mà mò bàu. Bà lì yì, bà phì lù lì, tù bèo rè bè hì rì gò cà mà sè vùn zà dò bà rì. Mà tì mà rò bà lù bèo rò mè lì, tì bàu tà lù gàu nè kì sà mà mò dà. Hè, lù bèo bà sò nì, tù mè mà ọ chò gà bì mà dò bù, cà mà gù lè mè chì bè, èng bà tù lè mèo nì rì. Mà tì yì bì tà rì, èng ngà bì bà tù yì nà gà, à phì nè mì gò lè mì nì dà lù lì. À phì mà, nà sà lè tà kù xì nì rì rì. Selain semua, cuma nyelon nama, kadang selain, betul selain memilih apa le? Ujo selain ini dah, cuma lemah dia balap. Selain itu tapi, sah ngapain dia le? Cuma mah cecah me ada dia pihon dia le. Pasalan lo, ni pihon ni gua pihon lah. Pihon yang ngaku le, ngau ti lah. Le, tu mian nama sebiar lebiar aje tu pihon le. Ni dekai bawa mati uno ngadu ma. Selain sura ha. Nang mai masih lau piora, hello, tu tu le ye yopi cuma ninja tau barai, jekero ameti ni ra calau babi ha, ngaruh ha mati cara aku tolong ma ameti sabi segamnya hari barai pilaro ma, tuga segam sebagai yang lain, tu mimi barai egan si ada cini biadi, ini ha atenui bo cuma rusi ni aga ni mazaya bu, aku cinsuli ani mengu ni mala, ujaga yo ani mengu belumnya pihsi mu jodoh ni mala. Jemaru mesti naik mau. Ayah ini nonga payah tu. Jema alerai di cincu ani mianga mau tuku mau tuku lawan ni. Ujaga egan mati biji ni. Ujane itu mama nyule sih sih ni. Tugaro egan ni ma saupan lepa. Tama mau jema go etokan lawan le lawan ni. Tahu ni lo ani mian mau ni egan si telar lepa. Nula sah egan ya lo sah jat tau jaro rababe. Asal tahu ya dah cak, sejak ni ha, boleh cium ini barai. Aku lo, eri cium ni ko, cuma lo cuma jangan nak bula. Nasalan sahre ka, nego mula salan ka, sejauh ya ramala. Ni seni ni mabo, seni ni jo ngaga biar ni amala. Pulau bime tu ko cuma, karang lo si semua doa bahu. Eri asal alu alu ane lari, tu ni aku cuma dah yang ni, belum ya lomi mawa balai. Cuma titi je, ngoleh macam ni. Ami ngoleh lagi ngomah. Apa itu tu mian yang bela yang ramilu, tu lagi dekah.
จะมาหัวมาไหมยังยืนอยู่กองด้วยเนาะอภิโกจะมามองยาตัวมาละที่ที่เจนี่ก็พาลูกตัวเลยลูกตัวก็จะมาไม่รอตัวฮะลอลอลเลยจงนี้ก็ลูกยันอาเปียตัวไปเลยงาอภิโกอบยังได้อเมงูนี่รำยีเนาะงามันนี่ได้มั้งฮะจันนี่จะข้ามมาเอาไปเว้ยอบยังได้ไหมอเมงาลีงูเรนี่ก็ร้องอภิโกมาเอาอยู่ตายเลยตัวแต่งใจเหมือนตัวเดิมจะมาเลี้ยงงูเจนตัวไปดิ อันนี้แม่ยังน่ากูเปลี่ยนมีลูกบ้าไปอันนี้แม่ฮะจะมารูปบ้าเหมือนจะมามีนี่จะเอ็งเชื่อมามีอาสวาเลยก็เดียวบ้าไปเช่นจะเอ้ยเอ้ยเจ้าเอ็งค่ะกูไรเลยนี่ลูกมีบ้ามีอะไรแต่พอจะเรื่องตัวเลสัยอะไรเอ้ยลูกเอ็งบ้าฮะตัวบ้าพี่ลาเลยแล้วจะตาทำไมลูกเอ็งบ้าฮะตัวบ้าพี่ลาเลยจันนี่จันนี่ที่มีตาสูก็งอมมองมองซาตัวยาวตัวใส่กูไหมแต่แต่เปลี่ยนเปลี่ยนเวซานี่ทางใจยาวตัวอายุใส่ไหม มีตาสูเย่แต่ฮะตู้เย่เลยมีตาสูเย่น่าจะมุฮะตู้น่าจะมุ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 มีตาสูเย่น่
chi biên là đâu mà bia đuôi đã bị mẹ chơi cái trông này ra đâu mà biếu mà bia đã ăn hoài này là ta xem mặt đi cái đấy cái giá này trả yêu cái lời trả giá gì bông bia toàn để chơi mà bia sẽ luôn nhà nhà ông là số bi ở xây bên trong khu trên lại cao nên mi đâu nhỏ lên chân này giờ đã chưa có xem mặt phải đang cái gì đấy nó xong nó lên nhỏ lên chân áo lông xong xong nào vậy áo lông này mà tu bông này cô bia sao phải lo mấy áo lông là áo xong xong lại ra ha xem mặt ở trên thì nên đi chơi chơi tiền trang nhất đó là chơi mua vào vậy, chơi mua mà ở khu chơi thì anh mày ra xí rồi anh ta đã khu cổ biểu bày vào suy, đã khu ga ở phía cổ lên lối song song cái nhà chơi phía bì, nào khu ga đó tu cổ nấu xe khoe khoang nhà chơi mà vậy, ở phía sông mà đó là chơi mua xe lên phía bì để nghe nuôi ở đi mà bố, ở phía mà tôi đâu có cái gì mà đi về mấy, ở đi yoga ha ở phía cổ chơi mua rồi nghe khoe phía lên nhà lối đó, xong lối mà truy cái bố bố. Lưu ha tìm mưu lưu ở đây ở đây rồi mà chăm mà tìm nếp chăm mà chết đầy đủ rồi mà mà tìm xe xe nào bà ở phía gồ chăm mà lưu này ở trên trái gì mê xe xe nào bà thả về mẹ lệ ở phía ha tu chết đầy mì đá dù gồ yò tu sai biểu thả lệ bà mẹ tìm bình nguy gồ yò tu gồ rai nguyên bà bì sao khe lệ dù lệ tự tá ảnh lý gồ yò thả yê khe bà lệ ở đây quê lệ nguy hà đi ha bù bù bà lệ ở mẹ quê yà mà chăm mà khăn khăn khô lù ngô bà lệ ở mẹ lệ chăm mà quê yà mà ngôn ngữ mà về lo chăm mà đi đấy, ở đây đâu nghe anh lấy đấy mà thế, cha này mà niệm đấy chứ nghe chăm mà ở trên bùng nhà cái bà đấy, anh mua mà số ở phía dưới cả xem mà lo bao, cha này lấy mà lo bao, đa bên mẹ chế biểu để bảo vệ cha, chăm mà khán giả của tivi cô theo cha về làm mồ, nên này rồi nỉ lo nhà bà đấy, để giờ cho nỉ lại cái chăm mà sao phải nỉ đấy, tiếp bên dưới gì, chế đang tập xong chú cái là đấy, để giờ cháu chuẩn bị xí cha mà học về. Nên chân đồ, nên chả là lại chế đàn hồ chá gà rè gà, bởi thức chế đàn lại xô ra, chăm mà tì tỏa rè. Tù chăm mà gồ, hê lù, cháu trẻ chênh nè, phô tà lù, chăm mà khó lại trẻ chênh hà, chấp nháy nè bè. Tì yên mà, ngà mà tì yên bò. Ồ, mà tì gì à là? Nên xô, ngà chế đàn gà xa, ả lù yà rè. Tù gà tìm nhé sông mà, vần thay mà rè. Chăm mà gà rò, em bò gà yu chá là rè, chênh ngô ngoài phụ lì nè bà. Ngà tì chế tì tì bò, con gà tì tàn nì nên ngã gù là béo béo đó. Chăm mà yếm đi, xem mọi người ở chỗ này, chế du tiền đồ vào đấy. Tu chăm mà đồ anh là để xô ra, ở sáng mà không về. Thà về mẹ lấy, tu nghe chuyện ngã rồi, ở trong bia cha chắc cũng không được khu, bây giờ đã vào đấy. Ở trong bia cha chỉ là mà, hậu đại rồi lấy bà, chế ra rồi lấy bà. Thôi lấy chút béo béo đấy, có biết đâu chuyện lo. Anh mà ngã gấu chết à, ngã nhất lòng cứu lấy rồi chứ gì, ta nói là ra này, anh ngã gì? Tao mà cao lô, chỉ là chẳng tao thả, xô ra miếu rồi bố. Ở khu lệ, ta chết tự trí cho ta, em chỉ là biểu giá đấy. Tù hà, chắc mà giờ lại trả gồm về, sẽ chẳng tạo tổng bông bố bà đấy. Ồ, ngã hủ hà nì đấy nó, bà ta chết lê, nên tì yên trí bia bà là biểu rồi mà. Bà ta chết nông biểu. Sao lì gồ lên nhu khẳng bì chắc mà bây lại đấy. Thế kê lúc nhá, tù biểu rồi ở trái mê, ta chết nè mê giá là nè, tù kê đá tăng gồ, chắc mà trở kê về ná thẳng chẳng hòa bà đấy. Nhà lâu này là tòa ra gồ, thế mẹ mẹ,
မရလိုက်ဘူးနဲ့တူပါရဲ့သူကတွေ့လာဟဲ့အမေမဟုတ်ပါဘူးနော်ငါကဝေးသွားတဲ့အခါတီးပြတာပဲပုံနာထောင်နေတာအဲ့ဒီတဲ့ချင်းမတီးပါဘူးတီးတဲ့အောင်လည်းမကြည့်ကြပါဘူးဘာလို့တော့ငါကြိုက်တဲ့ချင်းမလို့လေသူ့ဘာသာတီးတိုင်းလေးရှိနေတာကပုံမကောင်းဘူးလားကျမနှာခေါင်းရှုံလိုက်ပါတယ်နေဟာကလည်းကြိုက်ရင်ပိုတော့တီးရင်နေအောင်မယ်ဟာငါဆိုဂီတာတီးတဲ့ရင်ငါကြိုက်တဲ့တဲ့ချင်းတွေကြီးတီးတီးပြီးဆိုနေမှာပဲလူတယောက်နဲ့တယောက်သဘောချင်းအမြဲတူနေပါမလားဟာအေးလေဒါတော့မှန်တာပဲနေနေငါကမွေးလာတူတာကလွဲလို့ကျန်တာဘာမှမတူပဲငါကချော်တယ်လေအဲ့ဒါလည်းမတူမဟုတ်လားငါစကားအကောင်ပြောနေတဲ့ဟာအဆုတ်ပလုတ်ရှင်မောအော်ဟစ်လိုက်ရတဲ့ပုံမဲ့သူပြောတာမှန်နေတာပဲသူ့တငယ်ချင်းအရင်ခေါက်ကမို့ကျမတို့အတွက်သူ့ရုပ်ရည်ဟာထူးမနေဘူးဒါပေမဲ့ကျမတို့လောက်မရင်ကြီးတဲ့မိန်းကလေးတွေကြပြန်တော့သူ့ကိုပဲခိုးကြည့်နေရတာနဲ့ပါနေနေအထူးသဖြင့်မူမူရင်နဲ့တွဲနေတယ်လို့သိကြရတာတော့စိတ်ဝင်စားတဲ့သူတွေရှိနေသေးတယ်ဆိုတော့ကျမတို့မှအံ့ဩရင်မောကြရပါတယ်မူမူရင်ဆိုမှပဲလွန်ခဲ့တဲ့လတုန်းကကို့ပူနဲ့ကိုဖြစ်နေတဲ့အချိန်လေထဲကဖမ်းဆုပ်လိုက်ရတဲ့တရင်စားတစ်ခုကိုအမှတ်ရသွားတယ်ဟေ့ဘုဒ္ဓနေဟာကလည်းငါကအဝေးကြီးမှာထိုင်နေကြတာမို့လို့အလန့်တကြားထခေါ်တာဘာလုံးပြုံးငါအခုမှတရရလို့နေမူမူရင်ကိုဟိုတလောကသူ့အိမ်ကတိသွားလို့တအားဆူရယ်ဆိုအပြင်းအောင်ပေးမချော့တော့ဘူးဆူမှာပေါ့အသက်55ဆချောင်းနဲ့ရီးသားထားတာကိုဟဲ့အဲ့ဒီရီးသားကနေလေအေးလေကိုဖြစ်နေလို့ဆိုပြီးအမှန်ကိုမမြင်လို့မမြင်ရပဲယူမရဲ့လူကြီးကပြောကြတာမှန်နေကြတာပဲဟာဘာတွေပြောတာလဲယင်ကျမတကယ်ပဲဘာမှမသိခဲ့ဘူးဩဒီရယ်နဲ့ရီးသားထားရမလားပေါ့ပြီးတော့ကောင်လေးကအဖေကနောက်မိမယူပြီးအိမ်မော်ကဆင်းလို့လင်မယာကွဲထားကြတာပဲသူသာသူ့ချေရနေမှာပဲတဲ့ဒါမျိုးဟာကြိုက်ရသလားတဲ့ဟဲ့လို့ကျမတူတူရေရွလိုက်ပါသည်စိတ်ထဲလဲနေငနေဖြစ်လို့ငြိမ်ကြသွားပါသည်တကယ်တော့သူဟာအဖေအိမ်မော်ကဆင်းသွားလိုက်ကြတဲ့ကအဲ့ဒီတန်ကိုအရွယ်နဲ့မလိုက်အောင်ခံခဲ့ရပါတယ်အရက်ထဲဆိုတာကလည်းတဲ့အိမ်ကအပြောင်ရင်တော့ခုံရုံးတင်ပြီးစစ်စေးတော့မလို့အရာရာဝင်ပါကျင်တဲ့လူတွေကများတော့သူတို့မိသားစုအကြောင်းဆိုတာလဲတားဆွတ်တဲ့ဆောင်သူဒူးနဲ့တွေပါမိသားစုဘလို့များဆက်နေကြတယ်လေအဖေရဲ့ထောက်ပံ့မှုကတော့ရှိနေသေးသလားတားသမီးကဆယ်လန်းဆောင်မပွဲအောင်မလားတားကရောစိတ်လေသွားတော့မလားစသည်ဖြင့်ဝိုင်းဝန်းဆက်စုကြတာလို့ကျမတို့ကြားရသည်အဲ့ဒီတုန်းကသူဟာကြောင်းသွားလမ်းဒီပေါ်မှာစိတ်ဖြောင့်လက်ဖြောင့်မလျှောက်ရရရှာဘူးငကူကဘာကြောင့်မှမသိပြောနေစုံနေကြသူတွေဟာသူ့ကိုမြင်လိုက်တာနဲ့ကိုရှင်တန်အတန်ရှင်ရင်သွားတဲ့ရင်ဆိုင်မဆိုင်သူ့မှာအနေရခက်တော့တာမြင်ဘူးသည်သူ့မျက်နှာဟန်ပန်းမာရီကျောကြီးအောက်ကတကယ်အတန်တွေကိုကျမကြားခဲ့ဘူးပါသည်အခုလည်းကျမညင်ကြသွားလို့သူကရည်သည်သူ့ရင်နေပုံကရေမောချင်းတက်တက်ပဲလို့ကျမတီးတန်းမြင်ပေးလို့မရပြန်ဘူးနေကလည်းစိတ်မကောင်းဖြစ်ပါနဲ့သူတို့ပြောတာမှန်နေတာပဲဟာလူတွေကလည်းဘာမှလည်းမသိဘူးတခုခုဆိုပြောမှုဆိုဖို့ကြီးပဲအခုပြောနေကြတာဟိုစကပုံနဲ့ပြောင်းပြန်ကြည့်မိဘမကောင်တားသမီးကောင်ဖြစ်မနေဘူးလားမဟုတ်ဘူးဟာမိဘယုံလို့စုံလုံးကန်းတာဟဲ့ငါအကောင်ပြောနေတယ်ဟာမနောက်စမ်းနဲ့ဒီမှာနေ့အစားကြားရတာနဲ့လည်းစိတ်တူသွားတယ်ဟာသူဘာမှမတုံ့ပြန်ပဲပြုံးနေသည်ပြီးတော့ကျမလက်ထဲကစာအုပ်ကိုလှမ်းယူသည်ဝတ္ထုတွေပါတွေဖတ်လို့အမေငါဖတ်တာကြပေါ့အဖေကရုတ်တရက်ကျမစကားမဆက်နိုင်ပဲဖြစ်သွားသည်အဖေအကြောင်းတခုခုပြောတော့မယ်ဆိုဒီလိုဖြစ်တော့တာပဲဘလို့ပဲထိန်ထိန်ကျမအမေရှုံးသည်ဦးအောင်ဖက်ခိုင်းလို့ဝိတုရိစဖက်တာပြောမလို့မဟုတ်လားကျမအံ့ဩသွားသည်ညည်ရီဝဲရင်ကနေငေးချင်ပြီးတော့သူ့မျက်နှာဟာတစ်ခါမှမမြင်ခဲ့ဘူးသလိုပဲတွေ့နေကြမာကျော်ကျော်အလော်တခုကြွားကြတာတဲ့နူးနူးငယ်မျက်နှာသူကျမကိုကြည့်မနေဘူးညည်ရီစားတွေလိမ့်ကြမလားအောင်တည့်ရွက်တွေကိုမောကြည့်နေရင်ကျမတွေ့နေသည်သူလည်းကျမလိုပဲစိတ်ထဲကအတန်ကိုကြားနိုင်သလား